ကျမ်းမာရေးကောင်းသူတွေတောင်စေစုနှစ်တစုကိုကြော်ဖြတ်တိုင်းကျွတ်သား၈၀၀ခန့်တို့အထိဆုံးရှုံးသွားတဲ့တွေဆိုတာသင်သိပါသလား Ensure Go အစ်စ်ကိုတောက်ကြည့်လိုက်ပါအထူးကောင်းမွန်တဲ့ပါဝင်ပစ္စည်းဖြစ်တဲ့ HMB ကအာဟာရဓာတ်ကိုပြည့်စုံနေပါတယ် Ensure Go အစ်စ်ပါရှစ်ပတ်အတွင်းမှာခွန်အားတွေတိုးလာ Short style မျိုးဆိုတာကတော့ဟိုအကုန်လုံးစဉ်းစားမိမှာပဲပေါ့နော်ဒါပေမဲ့စဉ်းစားမိရတဲ့အချိန်မှာတူဝါရင်တူဝါတာကိုရိုက်မလားမရိုက်ဘူးလားပေါ့နော်ကျွန်တော်ကဒီတစ်ခေါက်မှကြတော့ဘလို့စိတ်ဖြစ်သွားလဲဆိုတော့ကျွန်တော်ကဒီ short style ကိုအရန်ရိုက်ချင်တယ်ဘာဖြစ်လို့ကျွန်တော်တို့ကခေါင်းမိုးမှလည်းရိုက်ရတယ်ကောင်းကင်ကြီးနဲ့လည်းရိုက်ရတယ်ဆိုတော့အကုန်လုံးကိုအကြွအဆုံးဖြစ်တဲ့ short style ကိုကျွန်တော်ကအစိတ်လုတ်ကိုလို့စဉ်းစားလိုက်ပြီးတူညီသွားတဲ့အချိန်မှာတော့ကျွန်တော်ကဟိုကို director တယောက်ရဲ့စိတ်အားထက်သန်မှုကိုအလိုလိုက်လိုက်တဲ့သဘောပေါ့နော်ပြောပြတဲ့အနေထားလောက်ကို Facebook မှာလည်းပြောပြထားပြီးသားဖြစ်တဲ့အတွက်ဟိုအဓိကကတော့ကျွန်တော်ထူပိုင်စော်ဦးရဲ့ဖြတ်သန်းလာတဲ့တခြားတော့ကျွန်တော်ဖန်တီးထားတဲ့အမှုပညာရုပ်ရှင်ပဲဖြစ်ဖြစ် music video ပဲဖြစ်ဖြစ်ကျွန်တော်တကယ်သိတဲ့လူဆိုရင်တော့ကျွန်တော် copy မရိုက်ဘူးဆိုတော့သိမှာပါအဲအကြောင်းအရာတိုက်ဆိုင်သွားလို့တူညီသွားတဲ့အပေါ်မှာတော့ကျွန်တော်အနေနဲ့ကတော့စိတ်ရှင်းပါတယ်အဲ့ဒီအတွက်တော့ဟိုဝေဖန်တဲ့လူတွေကိုလည်းဟိုပြောဟိုစိတ်ဆိုးစရာမရှိဘူးပေါ့နော်ဘာလို့လဲဆိုတော့သူတို့ထင်တဲ့အတိုင်းပြောရလေကျွန်တော်ဆိုလည်းဟိုဆက်ပြီးကျွန်တော်တို့ဟိုစဉ်းစားလိုက်ကြတဲ့ဟိုဩသွားပြီးတူညီနေဆိုတော့သိလိုက်တယ်ဒါပေမဲ့ကျွန်တော်ကကြာအဲ့တူညီမှုဩဟိုကိုလည်းကို idea ကိုကိုယ်စဉ်းစားတယ်ပြီးရင်ဒီတချင်းလေးနဲ့လည်းသွားပြီးစင်တူနေတယ်ဆိုတော့ဟိုဒါအမှတ်တရအနေနဲ့ကျွန်တော်ကတိုက်ဆိုင်မှုအမှတ်ကြအနေနဲ့အမှတ်ယူပြီးတော့ထည့်လိုက်တာပေါ့နော်အဓိကတော့ကျွန်တော်ရဲ့ရွေးချယ်မှုပါပဲကျွန်တော်ရွေးချယ်မှုကြောင့်ပြောကြတယ်ဝေဖန်ကြရင်လည်းကျွန်တော်ကခံရမယ်မဟုတ်ရင်ချီးကျူးကြရင်လည်းကျွန်တော်ကခံရမှာပါအဲ့ဒီပုံမှာအများကြီးကျေနပ်ပါတယ်ဟုတ်ဟောအဓိကကတော့ကျွန်တော်ရုပ်ရှင်နေနဲ့ပဲအားပေးတဲ့ပရိသတ်တွေက music video အားပေးတဲ့ပရိသတ်တွေရောတယောက်ချင်းစီရောအများကြီးကျေးဇူးတင်ပါတယ်ဟိုညတော့ကအားပေးပြီးတော့ကျွန်တော်နောက်ရုပ်ရှင်တွေမထွက်လာသေးလို့မင်းနေပရိသတ်တွေကိုလည်းကျွန်တော်အခု6လပိုင်းတော့ကဒီဇိုင်းအိမ်ဆိုရွေးရှင်စကားလေးရိုက်ထားရပါတော့အိုက်ကဖွဖွေးတို့မခိုင်းတို့ဥလွင်မိုးတို့နောက်ကျွန်တော်ရဲ့တိကျဆောင်အစ်စ်တွေလည်းပါတယ်ဆိုတော့ဟိုတိကျဆောင်အစ်စ်တွေနဲ့အဟောင်းနေနဲ့တွဲဖက်ရိုက်ကူးထားတဲ့ရွေးရှင်ကားပုံစံဆန်းဆန်းလေးတစ်ခုလည်းကျွန်တော်2019ထဲမှာလုံတင်ပြသဖို့ရှိပါတယ်အိုက်ကထွက်လာရင်လည်းအားပေးပါအောင်လို့ပြောချင်ပါတယ်ဟုတ်